အမိုးကြီးကုန်းနဲ့ဆိုကျွန်တော်နဲ့ကလုံးဝအဝေးလေပြာတိလားကျွန်တော်တဲ့စီနီယာအများကြီးဖြစ်တယ်မမိုးရဲ့အဲ့လိုမျိုးအကြည့်လို့လုံးဝမခံနိုင်ဘူးကိုသားကြီးကတာတော့ရိုက်မယ်ဒီခဏလေးကျွန်တော်ရှင်နေအញ្ញန်းခုန်နေလို့အဲ့လိုဖြစ်တယ်ဗျဇလန်တွေးဒါနှစ်လနီးပါးလောက်ရိုက်တယ်ပြီးွားတယ်အယမ်းချစ်တယ်မမိုးနဲ့ကျွန်တော်နဲ့အယမ်းချစ်ခဲ့ပေမဲ့အဲ့လိုအသားကျွန်တော်တစည်းမထိခဲ့ဘူးလက်တော်မကန်ခဲ့ရအောင်လက်တော်မကန်ခံဘူးဘယ်ရမှဆိုကိုရဲ့ချစ်သူပေါ့နူထွေးမှုနဲ့နူးညံ့မှုနဲ့ယူဆိုင်မှုကလိုချင်ကြတာပဲ။ယောက်ျားလေးကအမြဲတမ်းဥဆောင်နေရမယ်။ယောက်ျားလေးရဲ့ဘဲရအောင်ဆိုလုံခြုံမှုနူးထွေးမှုဟိုဖခင်နဲ့တူတဲ့မေတ္တာမျိုးပေးနိုင်တဲ့ယောက်ျားတစ်ယောက်ဖြစ်ဖို့အတွက်တော့လိုအပ်တယ်။ relationship အဆင်မပြေဘူး။အဲကိုယ့်ရဲ့ရည်စားတစ်ယောက်ကိုပြောဆုံနေမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အဆင်မပြေမှုကိုပြောလို့ရှိရင်ကိုယ့်ရဲ့ partner ဖြစ်တဲ့သူကိုတိုက်ရိုက်ထိခိုက်လာမှာပဲလေ of life အဲ့ဒီကကိုသားကြီးကကျွန်တော်ရိုမက်တစ်လုံးဝလောက်ခိုင်းနေကြဗျာတိလားကျွန်တော်ကမမိုးကြီးကိုနေဆိုကျွန်တော်နဲ့ကလုံးဝအဝေးလေဗျာတိလားကျွန်တော်နဲ့စီနီယာအများကြီးဖြစ်တယ်ပြီးတော့ကျွန်တော်တို့အញ្ញနှစ်သက်တဲ့မင်းသမီးတွေမှလည်းပါရဆိုတာကြတော့မမိုးရဲ့အဲ့လိုမျိုးအကြည့်လို့လုံးဝမခံနိုင်ဘူးအဲ့လိုစိစိမကြည့်ရဲဘောနော်တိရမလားလုံးဝမကြည့်ရတာမမိုးကရရမောင်လေးလုံမယ်နော်လုံမယ်နော်ပြီးရောမမတကယ်အိုင်တယ်လို့နေကျွန်တော်အဲ့လိုပြာသွားတာသိရမလားလုံးဝအဲ့လိုမျိုးရင်းနေကုန်ပြီးတော့သိရမလားအရန်အကြည့်ရအဲ့လိုမျိုးလေးသိရမလားဟိုအိုက်တင်မှာမှုရောအရန်ကောင်းတဲ့ခါကျတော့အဲ့လိုသူတို့နဲ့ရရင်အဲ့လိုမျိုးဒါစီနီယာရဲ့ဒါဘယ်မှာမလဲသူတို့ရဲ့စကီးတွေပေါ့နော်အဲ့စကီးတွေကကျွန်တော်တို့တော့အများကြီးသင်ယူစရာလေးလေးဒါပို့ပြီးတော့ဟိုကျွန်တော်ပို့ကောင်းအောင်ထောက်ပံ့မှုတွေပို့ဖြစ်စေတယ်သူတို့ဆိုအိုက်တင်ရှယ်လုပ်တာရှယ်လို့အဲ့လိုလိုရတဲ့အခါမှာလုံးဝမခံနိုင်ဘူးဟာဘာပုံမလင်းလေးပြောပြသေးတာလုံးဝမခံနိုင်ဘူးအော်ရှက်လို့လေသိရမလားအဲ့လိုကိုသားကြီးကတာတော့ရိုက်မယ်ဒီခဏလေးကျွန်တော်ရှင်နေအញ្ញခုန်နေလို့အဲ့လိုဖြစ်တယ်ဗျအဲ့လိုဖြစ်တယ်ဆိုတော့မမိုးကအញ្ញအဲ့လိုမျိုးသိရမလားဟိုဒီထဲမှာကျွန်တော်ထက်အသက်ကြီးတဲ့ဟိုကျွန်တော်ဟိုကမလို့ပဲကျွန်တော်ကခေါ်တာဗျသိရမလားအဲ့လိုခေါ်တဲ့ followers ကိုသားကြီးအဲ့လိုမျိုးခေါ်ခိုင်းတော့အာခြေလက်တွေတုံမျိုးကျွန်တော်အဲ့လိုမျိုးသိရမလားမမွေးကွာလည်းအဲ့လိုမျိုးစိတ်ကောက်တဲ့အခန်းနေအဲ့လိုမျိုးဟိုကြီးကြတဲ့အခန်းနေဆိုလို့ရှိရင်တကယ်ကိုကြည်ရတာဟိုရိုက်တဲ့သူတော်မှအဲ့လိုဖြစ်တယ်ဆိုလို့ရှိရင်ဟိုကြည်တဲ့ပြိတ္တတွေလည်းအဲ့လိုဖြစ်မယ်လို့ထင်တယ်ပြကိုအောင်ရင်လင်းကိုအောင်ရင်လင်းနဲ့ဆိုလို့ရှိရင်ဒါကျွန်တော်ကဟိုဘယ်လိုပြောပြရမလဲဟိုဒီကားမှာကကျွန်တော်ကပုံမှန်လေးပြောလို့ရှိရင်ဒုတိယမင်းသားအနေနဲ့ရိုက်ခဲ့တာကျွန်တော်ဇလန်တွဲမှာဒုတိယမင်းသားအနေနဲ့မရိုက်တော့ဘူးလို့ဆုံးဖြတ်ထားပြီမယ်ကိုအောင်ရင်းနဲ့ကြောင့်ကျွန်တော်အရန်ခင်တယ်ပြီးတော့ကျွန်တော်လည်းဟန်နီရကားဆိုတဲ့သူအများကြီးကူညီတယ်စီနီယာရဲထဲမှာကျွန်တော်နဲ့အရင်နည်းဆုံးမင်းသားဘုံနဲ့ညီကိုလို့လည်းပြောလို့ရပြန်မှာဆိုလည်းတွေ့ပြတဲ့ခါကျတော့ကိုအောင်ရင်းရိုက်မယ်ဆိုကျွန်တော်နောက်အောင်ပြီးတော့ဇက်ကိုပို့ပြီမယ်ကိုအောင်ရင်းရိုက်ကိုအောင်ရင်းလည်းအဓိကပဲဆိုကျွန်တော်အဲ့လိုသွားရတဲ့အတွက်ကြောင့်မလို့ကိုအောင်ရင်းနဲ့ရိုက်ကြတာလည်းအရန်အစဉ်ပြေတယ်ပေါ့နော်အဓိကကိုအောင်ရင်းနဲ့အဓိကအရန်ကောင်းတဲ့ကာတကာဖြစ်လာလိမ့်မယ်ဆိုတာသိကြတယ်အဲ့တော့ကိုအောင်ရင်းနဲ့ဆုံရတဲ့ခန်းဒီမှာဆိုလို့ရှိရင်လည်းအရင်ပြောဖို့ကောင်းတယ်ပေါ့ပါပါနဲ့လောက်ရခံရတာကောင်းတယ်အဲ့ဒါအဓိကတော့ဒီကကိုသားညီရဲ့ romantic တယ်ပေါ့နော်ဒါပေမဲ့တခုတော့ရှိတာပေါ့နော်ကိုသားညီကိုကျွန်တော်အမြဲနောက်တယ်နောက်တာဇလန်တွေးတာနှစ်လနီးပါးလောက်ရိုက်တယ်ပြီးွားတယ်အရင်ချစ်တဲ့မမိုးနဲ့ကျွန်တော်နဲ့အရင်ချစ်ခဲ့ပေမဲ့အဲ့လိုအသားကျွန်တော်တစည်းမထိခဲ့ဘူးလက်တော့မကန်ခဲ့ရအောင်လက်တော့မကန်ခံဘူးကိုသားညီကလက်လည်းမကန်ခံဘူးလိုတာကသူက skin ဟောမလို့ကအဲ့ဒါကစကင်ရှစ်မလိုဘူးပေါ့နော်စကင်ရှစ်မလိုဘူးဟိုအဲ့လိုလက်တောင်မကင်အောင်လုံးဝလက်တွေကနှစ်ယောက်ကလေအဲ့ဒါဟိုတလကျော်လောက်ထိရိုက်တယ်ဆိုမယ်ပန်းညာနဲ့မှအဲ့လိုစကားပြောရိုးရက်ခန့်နေဆိုလဲဟိုကင်ရမလို့မကင်ရမလို့သိရမလားကိုသားကြီးမျက်နှာလမ်းကြည့်ကိုသားကြီးနော်မလိုဘူးဒါအဲ့လိုမျိုးရိုးတောင်ရိုက်ထားတဲ့ထူးခြားတဲ့ကားတစ်ခုပေါ့နော်ပြောချင်တာတစ်ခုကရိုမက်တစ်ကားဆိုပေမဲ့ဒီထဲမှာဟိုဘယ်လိုပြောရမလဲဟိုအိုစကင်ရှစ်လုံးဝမပါဘူးเนาะလက်ကိုက်နာလည်းမဟုတ်ဒါပေမဲ့အချစ်ကိုရအောင်ပြသွားတယ်ဗောနောပေးဆက်တဲ့အချစ်ရယူတဲ့အချစ်အဲ့လိုအချစ်တွေကိုရအောင်ပြသွားတယ်ဒါအသားချင်းမထိပဲနဲ့တေးဥဆောင်နဲ့ပထမဆုံးရိုမန်တစ်ကဖြစ်မယ်လို့ထင်တယ်ဒါပေမဲ့ပူဆာရဲတဲ့အချိန်တော့ကျွန်တော်ကင်ပလိုက်တယ်လက်ကိုဒါကြီးကျွန်တော်လက်ကိုက်လိုက်ပြီးတော့အေးအေးကိုက်ပါကိုက်ပါအေးအေးပြရမလားဟိုကိုလေးဟိုငငယ်လေးနှစ်သက်သဘောကျခဲ့တဲ့မင်းသမီးတယောက်နဲ့ရိုက်ခဲ့တဲ့အတွက်ကြောင့်မလို့လည်းအရန်ပျော်ပါတယ်။ကောင်းရင်လည်းဆုံးရတဲ့ကြောင့်မလို့လည်းအရန်ပျော်ပါတယ်။လက်ကင်တာတဲ့အဲ့အချီကိုမခံနိုင်တာသိရမလား။အင်ရှိကိုသွားပြီးတော့ရိုတဲ့အခန်းနေဆိုလို့ရှိရင်လုံးဝကျွန်တော်ကလို့ပျော်ပြောင်းအောင်တင်တာ။ကိုသားညီကအဲ့တပောက်တော့တော်တယ်။လုံးဝမရိုတတ်တဲ့သူရအောင်လို့
ตุลาวิธีก็สอนยาไอ้ฟลูไอ้ฟลูไอ้ฟลูไดเปียวจนก็ปุ๋ยเนี่ยเปียวโรมาติกคันเนี่ยยังโอ้คักเคเรจ้ะจนลงว่าเลยมารูดัดแต่ลูสิทธิ์เนี่ยชื่อเอาตึกทุ่งมาปยาดัดแต่ตัวสุดแล้วก็จ้ะแล้วอ่ะมาโรมาติกโย่างลงกันแล้วเนาะだแม้คุณน่ะก็คือโหกูว่าย่างกูตะคักเคเนี่ยแต่เจ้ามะโมว่าลุกดาโหโรมารูราตาต่อราแต่เจ้าคือกูจนตลอดดาသူများရဲ့တော့မခက်ခဲဘူးထင်ရတဲ့အခန်းကကျွန်တော်တော်တော်လေးကိုခက်ခဲချွေးတွေပြန်ပြီးရိုက်ခဲရပါတော့ကျွန်တော်နောက်ပိုင်းတော့နည်းနည်းတော့ပြောင်းလဲလာပါတော့ပြောင်းလဲလာဆိုအဲ့လိုမျိုးတော့ကျွန်တော်ကနည်းနည်းအရင်တော့ကျွန်တော်နည်းနည်းဒဇုဒုဆန်တယ်အဲ့လိုမျိုးဒဇုဒုဆန်ပြီးတော့အဲ့လိုမျိုးထိတ်ခဲသိမ့်မလုပ်တော့ဘူးတော့ဒါမှမနောက်ပိုင်းတော့ကျွန်တော်ပြောင်းလဲသွားတာဗျာဒီလားပြောင်းလဲသွားဆိုကျွန်တော်အဲ့လိုထိတ်ခဲလုပ်ရတာကိုကျွန်တော်အရင်ကြိုက်တယ်အဲ့လိုမျိုးကိုယ့်ရဲ့ relationship ပေါ်မှာဟိုထိတ်ခဲလုပ်ရတာမျိုးဘယ်လိုပြောပြမလဲအသက်အရွယ်တစ်ခုကြောက်လဲပါလိမ့်မယ်ဗျာဒီလားကိုကအလိုဟိုလိုပဲပြရမယ်အရွယ်တစ်ခုရောက်လာတဲ့အချိန်မှာဟိုခလေးဆန်နေလို့လည်းမရဘူးလေဘယ်ရမလဲကိုလည်းလုပ်ငန်းတစ်ခုမှဥဆောင်နေရလို့ဆိုတော့ခါကြတော့အဲ့လိုမျိုးလေးပုံမှန်လေးပြောလို့ရှိရင်မသိစိတ်ကအသက်ကကြီးလာချိန်မှာရိုးချင်လာလေသိရမလားအဲ့လိုရူမက်တက်တော့ဖြစ်ချင်လာတာပေါ့နော်အဓိကတော့ကိုယ့် relationship တစ်ခုကိုပြောပြပြောင်းနေပဲဖြစ်စေချင်တော့တာဟုတ်အာဘယ်အသက်ရွယ်မစုံနဲ့ဆိုရိုးလို့ရပါတယ်ဟုတ်ပြောချင်ပါတယ်ဗျအသက်ကြီးလို့ရရတယ်ကျွန်တော်ကကိုပဘလိုပဲဖြစ်ဖြစ်ကျွန်တော်ကအဲ့လိုမျိုးအချစ်မှာကြတော့အသက်ရွယ်မရှိဘူးလေနော်အသက်ရွယ်မရှိဘူးဘလို့ပဲဖြစ်ဖြစ်ဟိုဟိုကြီးမိရမယ်ငင်းချီရမယ်လို့လားရှောက်ပြောနေကြီးကြီးငင်းငင်းချီချီမိမိအဲ့ဒါကိစ္စမရှိဘူးဘယ်ရမှာဆိုကိုယ့်ရဲ့ချစ်သူပုံနှုတ်ထွေးမှုနဲ့နူးညံ့မှုနဲ့ယူဆိုင်မှုကလိုချင်ကြတာပဲကိုကငယ်တယ်ဆိုပြီးတော့ကိုတက်အသက်ကြီးတဲ့သူတွေ့တာပြီးတော့ကိုကခလေးဆန်နေလို့လည်းမရဘူးအဲ့ဒါယောက်ျားလေးဆိုင်ကကြတော့ယောက်ျားလေးကအမြဲတမ်းဥဆောင်နေရမယ်ယောက်ျားလေးရဲ့ဘယ်ရမှာဆိုလုံခြုံမှုနှုတ်ထွေးမှုဟိုဖခင်နဲ့တူတယ်မေတ္တာမျိုးပေးနိုင်တဲ့ယောက်ျားတစ်ယောက်ဖြစ်ဖို့အတွက်တော့လိုအပ်တယ်အဲ့ဒါကတော့အသက်ရွယ်နဲ့မဆိုင်ဘူးငယ်လို့ငါစိုးကျင်နေဆိုလို့ရှိရင်အဲ့ဒါယောက်ျားလေးတစ်ယောက်ကမဲချူတာမဖြစ်သေးဘူးလို့ထင်တယ်အဲ့ဒါမျိုးကလည်းမလုံတဲ့တဲ့အရာလို့ပဲထင်တယ်ဟုတ်ကိုကိုကိုထိတ်ခဲလောက်တာလည်းကြိုက်ပါတယ်ဟုတ်ကိုကိုထိတ်ခဲလောက်တာသဘောကျတဲ့လူမျိုးတွေမှတော့ပါပါဒါပေမဲ့ကိုကပို့ပြီးတော့ထိတ်ခဲလောက်ဖို့တည်းလည်းပို့ပြီးတော့ဟိုအဲ့လိုမျိုးစူးစမ်းနေပါတယ်ဟုတ်ကျွန်တော်ကအဲ့လိုရိုမက်တစ်ဖြစ်ဖြစ်မလို့ဖြစ်အခြေကိစ္စနဲ့ပတ်သက်ဘယ်ကိစ္စမှမဆိုကျွန်တော် Facebook ပေါ်မှာစတိတက်ရည်တက်တဲ့လူမျိုးအရွယ်တဲ့မှတော့မပါတော့ဘူးဗျာအသက်ရွယ်တခုရောက်လာတဲ့အချိန်မှာ Facebook ပေါ်ကိုယ့်ရဲ့ခံစားချက်တိုင်းကိုရေးတင်နေရတာအရင်ကလေးဆန်နေလို့လို့ပဲကျွန်တော်မြင်တယ်။အဲဒါကြောင့်ကျွန်တော်ခံစားချက်ကို Facebook ပေါ်လူတွေကို sharing သိမ့်လို့လို့မရှိဘူး။ကိုပျော်နေရပဲမြင်စေချင်တယ်။အဲဒါကြောင့် caption တွေတော့မှကျွန်တော် portrait တော့ပဲရေးရတယ်။ဆိုတော့အခါကျကိုစိတ်ညစ်နေတဲ့လူတွေမသိစေချင်ဘူး။ application တစ်ခုသုံးနေဆိုလို့ရှိရင်ကို့အတွက် positive ဖြစ်စေမယ့်အရာတွေကိုပဲဖတ်တာပဲပိုကောင်းတယ်။ကိုယ့်ရဲ့စိတ်ညစ်မှုတွေအဆင်ပြေမှုတွေကို relationship အဆင်ပြေဘူးကိုယ့်ရဲ့ရည်စားတရားကိုပြောဆုံနေမယ်ဆိုလို့ရှိရင်ကိုယ့်ရဲ့အဆင်ပြေမှုကိုပြောလို့ရှိရင်ကိုယ့်ရဲ့ partner ဖြစ်တဲ့သူကိုတရားထိခိုက်လာမှာပဲလေအတူရဲ့လူတယောက်ရဲ့စိတ်ကိုကိုကကိုယ့်ရဲ့ relationship အားနည်းချက်ကြီးကိုတစ်ချိန်လုံးထုတ်ပေါ်နေလို့ရှိရင်ဒီလူတယောက်ကိုနာမှာတတ်တလုံးရှိသွားမှာဆိုလို့ရှိရင်ကိုယ့်ရဲ့တငယ်ချင်းအပေါင်းအသင်းတွေဒီလူရဲ့စိတ်ကိုသိနေမှာလေအဲ့ဒါမျိုးကတော့မဖြစ်သင့်ဘူးထင်တယ်အပြင်မှာပဲ rule တယ်စိတ်ကြိုက် rule တယ် Facebook ပေါ်တက်ပုံတင်မှာ rule တာမျိုးမဟုတ်ဘူးလေနော် Facebook ပေါ်တက်ပုံတင်မ rule နဲ့သူတွေလည်းအများကြီးရှိရတယ်ပရိသတ်တွေအားလုံးလည်းကျမ်းမာချမ်းသာကြပါစေလို့ပြောချင်ပါတယ်အားလုံးလည်းကျမ်းမာကြီးဆိုင်ကြပါခင်ဗျာဖြားနေရဆိုတော့လေဟုတ်ကဲ့